ပရတိန်ပင်လယ်ရဲ့ချားပိုင်တဲ့တစ်ခုဖြစ်တဲ့ဂျီဘရော့တာရဲ့အာဏာပိုင်တွေကဇူလိုင်၄ရက်နေ့ကတည်းကထိန်းသိမ်းထားတဲ့အီရန်ရင်းနှီးတဲ့သင်္ဘောကိုပြန်လွှတ်ပေးလိုက်ပြီဖြစ်ပြီးရင်းနှီးပင်လယ်ကိုရွှေ့လွှင့်မှုပြင်ဆင်နေပြီလို့သိရပါတယ်။ပရတိန်တော်ဝင်မရိန်တပ်ရဲ့အကွက်ညီနဲ့အီရန်ရင်းနှီးတွင်တင်လာတဲ့ခရစ်စမတ်သင်္ဘောကိုဖမ်းဆီးထားမှုဟာအီရန်နဲ့ပရတိန
이란 알람 병 땜이 뜸어 남의 고래 에드리안 다야로 병도 마 피비 미래 빌레고 토크 마 피대로 뛰어바리 에리 뜸어하 이란 예난 시방 나단 땜 사우타비 바나마 알람 땜 타가 EU 땀미 무리고 초파비 시리아고 예난 위 떠보 니레스레 다니아네 아판칸레야라 피바리 우로바 땀아가 베이소 무리네 니니레 베냉겐고마 뜸어 마 떠러바우로 이란의 아마겐제고 지브로다 아나와니가 야게비레나 어고라 상가예니마 라강 뜸어고 변루포 아메이자라라 피바리 에이브다이게마로 트럼프 소야가 뜸어고 세비 탱탱 타보 지브로다 아나와니고 땅소게바리 그레이스 원고 변루 ပြန်လှုပ်ပေးတဲ့နောက်မှာတော့ဗြိတိန်ဘက်ကဇွန်လ19ရက်နေ့ကဟော်မုတ်စီလက်ထက်မှာအသိမ်းခံထားရတဲ့ဗြိတိန်အလန်တီရင်းနှီးသင်္ဘောစတီနာအင်ပီရိုကိုအီရန်အနေနဲ့ပြန်လှုပ်ပေးဖို့ထပ်မံတောင်းဆိုလိုက်ပါတယ်။